ဘဂရိုင်းဒေသကြီးအနောက်ပိုင်းပြည်မြို့နယ်တည်ရခိတရာပြည်မြို့ဟောင်းအတွင်ပြိုကျပျက်စီးခဲ့တဲ့အရှိတ်ဘတ်နမ်းမြို့ရိုးကိုယူနက်စကိုစံနှုန်းနဲ့အညီရှေးမှုလက်ရာအတိုင်းပြန်လည်ပြင်ဆင်သွားမယ်လို့ရှေးဟောင်းသူတွေဌာနနဲ့အမျိုးသားပြရိုက်ဦးစီးဌာနကပောက်အမွေနဲ့ဌာနကွဲတည်ရခိတရာဌာနစုကနေသိရပါဗျ။အဆိုပါနမ်းမြို့ရိုးပေ30နီးပါးခန့်မှာဇူလိုင်လ30ရက်နေ့နနက်4နာရီခန့်ကပြိုကျပျက်စီးခဲ့တာဖြစ်ပြီးငိုးစက်တိုက်ရွာသွန်းခြင်းနဲ့မိုးသီးထန်မှုကြောင့်ရခိုင်ရေးစိတ်ဝင်ရာအကြောင်းဝါတဆင့်ပြိုကျခဲ့ခြင်းဖြစ်ပါတယ်။ပြန်လည်ပြင်ဆင်မှာနဲ့ပသက်ပြီးအရေးပေါ်ရန်ပုံငွေတင်ထားကြောင်းကပောက်အမွေနဲ့ဌာနကွဲတည်ရခိတရာဌာနစုမှဒုတိယညွှန်ကြားရေးမှူးဦးကျော်မျိုးဝင်းကအခုလိုပဲပြောပါတယ်။ကျွန်တော်တို့ဒီဟိုပေါ့အရှိဘဲနမ်းမြူယူပေါ့နော်ဒါ30လေးမိနစ်ကဒါပြူသွားတဲ့ပေါ်မှာမူတည်ပြီးတော့အဲ့ဒီနေ့မှာပဲပေါ့နော်ကျွန်တော်တို့ဖြစ်ဖြစ်ချင်းပဲဒါကျွန်တော်တို့ဒီနေ့ပြီးတော့ကျွန်တော်တို့ရဲ့ဒီလုံချုပ်တော့ကျွန်တော်တို့ဝန်ကြီးဌာနကိုဒါချက်ချင်းပေါ့နော်ကျွန်တော်တို့ဒါအထူးခြားဖြစ်စဉ်နေနေတာတင်ပါရအောင်ဝန်ကြီးဌာနကနေပြောလဲကျွန်တော်တို့ချက်ချင်းပေါ့နော်ဒီရာတွေကိုဒါပြင်ဆင်တဲ့အခါမှာဘယ်လောက်ကုန်ကြမလဲပေါ့နော်အရေးပေါ်ရမှုတွေဒါဟိုချပေးဖို့ပေါ့နော်ဒါကျွန်တော်တို့ဒါဟိုတွက်ချက်မှုတွေတင်တဲ့အခါမှာကျွန်တော်အဲ့ဒီနေ့ပဲကျွန်တော်တို့ဒါချက်ချင်းတင်ထားပါတယ်ဟောဒီငွေကြလာပြီဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒါရှင်းမှုမပြတ်ပါတော့ဒါချက်ချင်းကျွန်တော်တို့မူလငွေနှစ်ပေါင်း30လောက်တုန်းကထိန်းထားတဲ့ဒီပုံပုံစံချက်ပေါ့နော်ဒါဟိုဒီ UNESCO guideline နဲ့အညီပေါ့နော်ဒါကျွန်တော်တို့ဒါမူလပုံစံမပြတ်မူလအယောင်အတွေးမူလနည်းစနစ်အတိုင်းပေါ့နော်ကျွန်တော်ပြန်လည်ပြင်ဆင်ထိန်းသိမ်းတော့မှာဖြစ်ပါနမ်းမြူရိုးကို1990-91ခုနှစ်ခန့်ကပြင်လဲထူပေါ်ရမှာနှစ်ပေ3ပေကမူလအုပ်ရိုးတန်းတွေပေါ်လာခြင်းဖြစ်ကအခုခေတ်အုပ်တွေနဲ့ခုနှစ်ပေအမြင့်ကန့်အညီပြန်လဲပြင်ဆင်ခဲ့ကြောင်းပြင်ဆင်ခဲ့ရမှာလဲအင်္ဂရိဘီလက်မြေတွေသုံးဆွဲခဲ့ပြီးပြိုကျခဲ့တဲ့အစိပ်ပိုင်းတွေမှာလဲလက်ရှိခေတ်အုပ်တွေသာဖြစ်တယ်လို့သိရပါတယ်လွန်ခဲ့တဲ့နှစ်ပေါင်း30ခန်းကထိမ့်သိမ်းနီးနဲ့လက်ရှိကမ္ဘာအမွေနဲ့ဆင်းဝင်ပြီးနောက်ပိုင်းထိမ့်သိမ်းပုံမှာကွာခြားကြောင်းအခုအချိန်မှာတော့ဘီလက်မြေတွေသုံးဆွဲခွင့်မပေးဘဲဓာတ်ရုပ်ပစ္စည်းမပါဝင်တဲ့တဘာဝနီးမူလလက်ရာတွေကိုသာခွင့်ပြုမှာဖြစ်ကတည်ခိတရာရှေးဟောင်းဇုံအတွင်းအလားတူထိမ့်သိမ်းဆောင်ရှောက်ဖို့လိုအပ်နေတဲ့ဇီရီပထိုးအစာအုံးနဲ့မြို့ရိုးတွေရှိနေသေးတယ်လို့ဦးကျော်မျိုးဝင်းကဆိုပါတယ်အကုန်လုံးကတည်နေချင်တာကကျွန်တော်တို့ဒီမှာပေါ့နော်မြေပြင်မှာတကယ်ဟိုကြုံတွေ့နေရတဲ့ဒီဟိုပေါ့ဖြစ်စဉ်တွေပေါ့နော်ဒီဖြစ်စဉ်တွေကျွန်တော်တို့ဒီတင်ပြလိုက်တဲ့ဒီအချက်လက်တွေကိုပေါ့နော်ဒီဟိုအရေးဒီယူနေပေါ့နော်ဟိုဟိုဟာလောက်ပြီးတော့မှဟိုပြန်ပြီးတော့မှပေါ့နော်ဒီဟိုအက်ရှင်ပေါ့နော်ပြန်ပြီးတော့ကျွန်တော်တို့ဒီအက်ရှင်ဟိုမြင်မြန်လေးလုပ်ဖို့လုပ်ပါတယ်ဘာဖြစ်လို့ဆိုတော့ဒါရှောင်းဆောက်အောင်နေငွေနှစ်တွေဆိုတာကျွန်တော်တို့ကဒါဟိုပြတ်သွားရင်ဒါပြန်ပြီးတော့ဘလောက်ပဲပေါ့နော်ရှေ့မှုမှာပြက်အောက်စတန်ဒင်းမှာဆို values ကိုတော့ဒီဟို authenticity အပြည့်ပေါ့နော်ပြန်လုပ်တယ်ဆိုတော့ညာလဲဟိုမူလလဲရာဟိုတော့မမိတော့နော်ဟိုမမိဘူးဒါကြောင့်မို့ကျွန်တော်တို့ကရှေးအောင်ဆောက်အုံတွေကိုကြိုတင်ပြီးတော့ဒါကာဝယ်ဖို့လိုပါလေကြိုတင်ပြီးတော့ဒါကျွန်တော်တို့ဒါထိန်းသိမ်းဖို့လိုပါလေ2014ခုနှစ်ဇွန်လ22ရက်နေ့ကကာတာနိုင်ငံဒိုဟာမြို့မှာကျင်းပတဲ့ကမ္ဘာအမွေနဲ့အစည်းအဝေးမှာတည်ခိတရာပြူမျိုးဟောင်းအပါအဝင်ဟန်လင်ဘီတနိုပြူမျိုးဟောင်း၃မျိုးကိုကမ္ဘာအမွေနဲ့စည်းဝင်အဖြစ်ယူနက်စကိုကအသိအမှတ်ပြုခဲ့တာဖြစ်ပါတယ်